မန္တလေးခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆိုင်ရေးဦးစီးဌာနတွင်ကလေးတို့သမားပပျောက်ရေးသိပညာပေးဆွေးနွေးပွဲတော်ရှိုးကို2020နာရီလူမှုချေပြုဘဟုဌာနတည်နှံခမ်းမ၌ကျင်းပပြုလုပ်ခဲ့ပါသည်။ဆိုပါဆွေးနွေးပွဲတော်ရှိုးကိုမန္တလေးခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆိုင်ရေးဦးစီးဌာနလက်ထောက်ညွှန်ကြားရေးမှူးတော်မြင့်တန်းနှင့်စာရေးဆရာမကြီးလူမှုကြီးအမေအိမ်တို့ကဦးဆောင်ဆွေးနွေးခဲ့ပါသည်။ဆွေးနွေးပွဲမှာကလေးလူသမား၏အဓိပ္ပာယ်ကလေးတို့သမားပပျောက်ရေးတွေမိဘပြည်သူတို့ကပူပေါင်းပါဝင်ဆောင်ရွက်ရန်ချက်များမိသားစုဝင်ငွေတိုးစီးပွားရေးလုပ်ငန်းများထူထောင်ပေးရန်ချက်များအစရှိသည်တို့ကိုဆွေးနွေးခဲ့ပါတယ်။ဆွေးနွေးပွဲကျင်းပမှုနှင့်ပတ်သက်ပြီးပါဝင်ဆွေးနွေးသူတို့ကယခုလိုပြောကြားထားပါတယ်။ဆိုင်ရေးဆရာမဒေါ်နုနုကြီးအမေအိမ်ဖြစ်ပါတယ်။မန္တလေးတိုင်းဒေသကြီးချမ်းအေးတာကံမြို့နယ်အတင်းကဆိုင်ရေးဆရာမတို့ဖြစ်ပါတယ်ရှင်။ယခုကျွန်မပြောမှာကကလေးလူသားပါပြောင်ရင်အတွက်ပြောမှာဖြစ်ပါလေ။အဲ့ဒီကလေးလူသားပါပြောင်ဖို့ရာအတွက်အချက်ပေါင်းများစွာရှိတဲ့အဲမှာအဓိကအချက်ကတော့ကျမတို့အရွယ်မရောက်ခင်မိဘတွေရဲ့ခိုင်စားမှုခံရတာအဓိကအချက်အလက်ဖြစ်ပါလေ။ကလေးတယောက်ဟာကျမတို့သူ့ရဲ့ညာရင်ဖွံ့ဖြိုးမှုက9နှစ်အတွင်းမှာရှိတယ်။9နှစ်ကျော်လို့ရှိလို့ရှိရင်အဲ့ဒီကလေးတယောက်ရဲ့ညာရင်ဖွံ့ဖြိုးမှုကနည်းသွားဒါပေမဲ့မိဘတွေကအဲ့ဒါကိုနားမလည်ဘူးနားမလည်ဘူးဘယ်လိုလုပ်ဆိုတော့သူတို့တွေကအဲဒီအများဆုံးအားဖြင့်မိဘတွေကလောင်ကစားဝိုင်းသွားမယ်အရက်တောက်မယ်ဖဲရိုက်မယ်အဲ့လိုလုပ်ပြီးတော့ခါကြတော့အင်းရဲ့ဇရိတ်မမြတာတဲ့အချိန်ခါမှာကိုသားသမီးအရွယ်ရောက်တာမရောက်တာကိုနားမလည်ဘူးကျမတို့အလုပ်တွေထဲမှာခိုင်စားခြင်းပြုလုပ်တယ်အဲ့ဒါအများဆုံးကတော့ဘယ်နေရာတွေမှာလို့ဆိုလို့ရှိရင်ကျမတို့လက်ဖက်ရည်ဆိုင်တွေမှာနောက်ပြီးတော့ဆောက်လုပ်ရေးဌာနတွေမှာနောက်တဲကအုပ်ကတဲတဲ့နေရာတွေမှာဒီကလေးလူသားအများကြီးကိုတွေ့ရတယ်။အဲ့ဒါဟာမိဘတွေရဲ့ဒီညံ့ဖြစ်မှုတကယ်တမ်းဆိုလို့ရှိရင်ကိုသားသမီးအပေါ်ခိုင်းရမှုတွေဖြစ်တယ်။တကယ်တမ်းကလေးတယောက်ကသူ့ရဲ့ရှင်သန်ဖွံ့ဖြိုးမှုဟာရှိရမယ်။ကလေးအရွယ်နဲ့အမများသူကဘာဖြစ်ရမလဲကျမတို့အလတ်ချိန်ရှိရမယ်ကစားချိန်သူ့မှာရပိုင်ခွင့်ရှိတယ်။နောက်အသက်အရွယ်နဲ့အားကစားဆင်နွှဲခွင့်လည်းရှိတယ်။နောက်ယဉ်ကျေးမှုအမှုပညာဆိုင်ရာလှုပ်ရှားမှုတွေကိုလည်းပြုလုပ်တင်တယ်။ဒါပေမဲ့အဲ့ဒါတွေကိုမိဘတွေကနားမလည်ဘူး။သူတို့သုံးနိုင်ဖြုံးနိုင်အောင်သူတို့လိုအပ်တဲ့ငွေကြေးကိုရနိုင်အောင်ဆိုပြီးတော့မိမိရဲ့ကလေးတွေကိုအင်းအားမျှတာမမျှတာနားမလည်ဘူးကျမတို့အလုပ်ထဲမှာခိုင်းစီတဲ့အမှုဟာကလေးလူသားကျမတို့ဖြစ်ပေါ်ခြင်းရဲ့အဓိကတရားခံလို့ကျမကတော့ပြောချင်ပါတယ်ရှင်ဒီသတင်းကိုမန္တလေးခရိုင်ပြည်ကြားရေးနှင့်ပြည်သူ့ဆိုင်ရေးဦးစီးဌာနကရိုက်ကူးပြဖို့ထားတာဖြစ်ပါတယ်